ဖိုးထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးတွေ့တော့အနိုင်မဲ့မြတ်တာကိုဖော်ညွှန်းပေးမဲ့ပြရုပ်တစ်ခုပါတည်င်းကျွပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့မြမလရွေးစဉ်တိုက်စင်မှုအောင်သူကိုလူတိုင်းသိပါတယ်။ဒါပေမဲ့ဒီနေ့အောင်သူဆိုတဲ့ဘဝကိုရောက်ဖို့သူ့ရဲ့ငယ်ဘဝကိုဘယ်လိုရုန်းကန်ခဲ့ရတယ်လဲဆိုတာကိုတော့လူတိုင်းမသိနိုင်ပါဘူး။အောင်သူအနေနဲ့နိုင်ငံတော်တယောက်ဖြစ်ဖို့ငယ်ဘဝမှာဘယ်လိုဖြတ်သန်းလာခဲ့ရတယ်လဲ။ဒီလားပင်တလဲရွာမှာမူရ။နောက်ကြတော့မကြောက်ဘူးကျွန်တော်ငငယ်လေးနဲ့သူငယ်တန်းအောင်မတက်ရသေးဘူး။သူငယ်တန်းမတက်ရသေးဘူး။အဖေကရဲဆိုတော့ဒီပြင်မနာကိုတာဝန်ကြပြင်မနာတာဝန်ကြပြင်မနာကိုရောက်ပြင်မနာရောက်တော့ကျွန်တော်သူငယ်တန်းမတက်သေးပဲနဲ့နောက်ကြတော့ပြင်မနာမှာပဲသူငယ်တန်းတက်ပြီးတော့ဒီဟိုသာပြင်မနာဒီအာလာကတစ်အကြောင်းမှာတက်အောင်သူရဲ့ကစားသမားဘဝအစကစိတ်ဝင်စားစရာပါပြင်မနာမှာညီကို၃ယောက်ဆိုပြီးနာမည်ကြီးအောင်ကစားနိုင်ခဲ့ကြတဲ့လူငယ်တွေရဲ့အိမ်မက်ကဘာများဖြစ်မလဲဘလုံးဝါနာပါတာတော့ဒီကျွန်တော်2တန်းနှစ်လောက်တည်းအဲ့လိုအဲ့တော့ဘလုံးကန်ကျင်တာပဲတည်တယ်တိတ်ပြီးတော့ဘလိုကြီးတော့မဟုတ်သေးဘူးအဲ့လိုကလေးနဲ့အပျော်ကန်နဲ့ချင်းတငယ်ချင်းနေနဲ့အကန်တယ်နောက်ပိုင်းနေကြတော့3တန်း4တန်းလောက်ကြတော့အဲ့လိုဒီကျွန်တော်တို့ဒီကွင်းလေးရှိရလေကျွန်တော်တို့ပြင်မနာကွင်းလေးထဲမှာဒီရက်ကွက်လိုက်တွေပေါ့တင်းနေအများကြီးရှိတယ်အဲ့လိုရက်ကွက်တွေလာကန်အဲ့မှာကန်ပြစ်တယ်ဒီနေမှာကျတော့ဘယ်လိုလဲဆိုညီကို3ယောက်ကိုကြောက်တယ်ဆိုတာဘယ်လိုညီကို3ယောက်ပိုင်မကန်တော့ဘူးအဲ့လိုမျိုးပါဒါအကယ်ဒမီကျောင်းနေစပြီးတော့ကျွန်တော်ဒီ United ကိုရောက်တဲ့အထိပေါ့ကိုယ်အိမ်ကလည်းအဆင်မပြေဘူးပြီးတော့ဘယ်လိုငွေကြီးကလည်းအကူကလည်းကျောင်းတက်နေတော့ကြောဘယ်လိုမှမတက်နိုင်ဘူးအဲကြောဘယ်လိုမျိုးပဲကိုယ့်ဘက်ကိုပဲဒီတိုင်းပဲအိမ်ကလည်းအဲ့လိုပတ်စံနေပါပြန်မတောင်းတော့ကျွန်တော်ဒီ United ကိုစရောက်မှအဲ့လိုမဟုတ်ဘူးသဘောမျိုးပဲရတယ်လေမဟုတ်ဘူးသဘောအဲ့လို3000အဲ့လိုပဲရကိုယ့်ဘက်ကိုအဲ့အလေးနဲ့ပဲချိန်မိပြီအာဆီယံလူငယ်အကောင်းဆုံးကစားသမားဆုကိုရရှိထားတဲ့အသက်22နှစ်အရွယ်လူငယ်လေးဟာဒီနေ့အချိန်မှာအမြင့်ကိုပြန်တန်းဖို့အသင့်ဖြစ်နေပါပြီ။2018မှာထိုင်းလီကိုတွားကစားရတော့မဲ့ခရီးလန်းကအောင်သူရဲ့စွန့်စားကန်အစပါ။ဘဝတူလူငယ်တွေအတွက်အောင်သူကအမြင့်ပြန်ငှက်တကောင်လား။ဘယ်ဟာပဲဖြစ်ဖြစ်ပေါ့နာမည်တစ်ခုရတာတော့အကောင်းဆုံးပဲပေါ့။အမှစီးပွားရေးလောကပဲဖြစ်ဖြစ်ကိုစူးစမ်းမယ်ဆိုရင်တော့ဘာမှမလုပ်ဖြစ်နိုင်တော့အဲ့အတွက်နေရာတစ်ခုဒီမှာစီးပွားရေးလောကပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီမှာဘောလုံးလောကပဲဖြစ်ဘောလုံးလောကဆိုရင်ဒီမှာကျွန်တော်နာမည်တစ်ခုရမယ်သူကောင်းလာရင်နိုင်ငံလည်းကောင်းလာမယ်အဲ့အတွက်ဘာပဲဖြစ်ဖြစ်လို့ပေါ့ဒီဝါသနာပိုင်းတော့ဟိုယူတို့ကြပါ